အားလုံးမင်္ဂလာပါ MM Viral တင်းဆောင်2020မှာပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ခေါက်တင်ဆက်ပေးမယ့်အကြောင်းအရာလေးကတော့အာယုံတစ်ချိန်မှာပေါ်လာခဲ့တဲ့နှစ်ဆိုးတကောင်ရဲ့ဦးကျူတရံတပ်ပုံအကြောင်းကိုတင်ဆက်ပေးခြင်းပါတယ်တပ်ပုံမီယာရှင်တဦးဖြစ်တဲ့ Elias Chasiutas ဟာ2019ခုနှစ်ရဲ့နှစ်ကုန်ပိုင်းနောက်ဆုံးရက်တွေကိုကာတာနိုင်ငံမှာအချိန်ဖြုန်းနေခဲ့ပါတယ်ကာတာမှာနေထိုင်ရင်တရက်မှာတော့သူကထူးထူးခြားခြားပဲနေကျက်တာနဲ့ကြုံခဲ့ရပါတယ်မိုးကောက်စဝိုင်းထက်မှာနေမင်းကြီးကထွက်လာတဲ့အခိုက်လန်ခုလက်မှာပဲနေကျက်တဲ့ဖြစ်စဉ်နဲ့ကြုံတွေ့ခဲ့တာကို Elias ဟာမှတ်တမ်းတင်နိုင်ခဲ့တာပါဘော်ရက်ပန်ဒာအယအခုလိုတွေ့ခဲ့ရတဲ့မြင်ကွင်းကို Elias ကိုယ်တိုင်တပ်ပုံရပ်ယူခဲ့တာပဲဖြစ်ပါတယ်ရုပ်တရက်ကြည့်ရင်ညရဲနေတဲ့ညလုံးကြီးကိုတဆွန်းတဆတာမြင်ရပါလိမ့်မယ်မသိရင်နှစ်ဆိုးတကောင်ဟာရေထဲကထကြွလာတော့မဲ့ပုံတရာမျိုးနဲ့တော့တူနေပါတယ် Elias ကကျွန်တော်ခက်ငယ်ငယ်ကတည်းကနှစ်ခတ်ပညာကိုစိတ်ဝင်စားခဲ့ပါတယ်ပြီးခဲ့တဲ့15နှစ်လုံးလုံးလဲကျယ်တွေနှစ်ခတ်တွေကိုအပျော်တမ်းတပ်ပုံလက်ရိုက်ခဲ့ပါတယ်အခုပုံတွေကတော့ကာတာရဲ့ကာယူရန်မျိုးတစ်မျိုးဖြစ်တဲ့Al Wokra မှာတပ်ပုံရိုက်ထားတာပါ2019ခုနှစ်ဒီဇင်ဘာလ26ရက်နေ့ဟစ်တိုင်ဖြစ်နေကြနေကျက်တဲ့အချိန်မှာပေါ့လို့ဆိုပါတယ်ခုလိုထင်ရှားတဲ့မြင်ကွင်းမျိုးတွေ့ရဖို့ဟာ Elias အနေနဲ့ကံကောင်းလို့ဒီအတိုင်းတွေ့ခက်ရတာပဲဖြစ်ပါတယ်ဒီမြင်ကွင်းမျိုးကိုအသေးချာချိန်ရွယ်ပြီးနေရာသေးချာရွေးပြီးမှရပ်ယူနိုင်ခဲ့တာဖြစ်ပါတယ်အစပိုင်းမှာတော့ရာသီဥတုကတိတ်မကောင်းပါဘူးတိမ်တွေနဲ့မျိုးတွေအများကြီးဆိုင်းနေတယ်လို့လဲ Elias ကပြောပြပါသေးတယ်ကျွန်တော်စိုးရိမ်နေခဲ့တာနေကျက်တာကိုတေချာမရိုက်လိုက်နိုင်မှာစိုးလို့လေဒါပေမဲ့နေကဟိုးမိုးကောက်ဆက်ဝမ်းစီကတဖြည်းဖြည်းထွက်လာပါတယ်နေကျက်နေတဲ့အတွက်မြင်ရတာကတော့အခုလိုပေါ့လေအနေရောင်အစက်ကလေးနှစ်စိတ်ကိုအရင်မြင်ရတယ်ဒီလိုမြင်ကွင်းတွေကိုတပ်ပုံရိုက်နေတာကျွန်တော်ကတော့တော်တော်ကံကောင်းလုံးပါတယ်ဒီလိုတွေ့ရတဲ့ဖြစ်စဉ်ကို Evil Sunrise ဆိုပြီးတော့ကျွန်တော်နာမည်ပေးထားပါတယ်လို့ Elias ကပြောပြခဲ့ပါသေးတယ်။အားလုံးကျေးဇူးတင်ပါတယ်။ဒီလိုဗဟုသုတရစရာဗီဒီယိုလေးတည်င်းမျိုးစုံနဲ့ဗဟုသုတရတာမျိုးစုံကိုကျွန်တော် Channel ကနေအမြဲတမ်းတင်ပေးနေပါတယ်။ဒီလိုဗီဒီယိုမျိုးလေးတွေသဘောကျနေတတ်တယ်ဆိုရင်တော့ကျွန်တော် YouTube Channel MM Viral Facebook Channel MM Viral တည်င်းစုံ2020ကို Like and Share လုပ်ပြီး Subscribe Bell လေးပါနှိပ်ခဲ့ဖို့မှာခဲ့ပါရစေ